ကျတဲ့ဥပဒေပုံမှ66ကာကြီးကိုအမျိုးသားလွှတ်တော်မှယခုဘက်တွင်မှပြင်ဆင်ဆွေးနွေးနိုင်ဖို့လှုံ့ဆော်နေတယ်လို့သိရပါတယ်။အဆိုပါဥပဒေကိုပြင်ဆင်နိုင်ဖို့နိုင်ငံတော်သမ္မတရုံးကထုတ်ပြန်ပြီးရပ်ပိုင်းအတွင်းမှာပဲအမျိုးသားလွှတ်တော်ကိုရောက်ရှိလာတာဖြစ်ပြီးဒီကနေ့ဇူလိုင်လ10ရက်မှာလွှတ်တော်ကိုယ်စားလှယ်တွေကိုလေ့လာဖို့ဖြန့်ဝေပေးလိုက်တာဖြစ်ပါတယ်။အမျိုးသားလွှတ်တော်မှပုံမှ66ကာကြီးနဲ့ပတ်သက်တဲ့ကြားနာပွဲတွေကိုလည်းပြုလုပ်သွားဖို့ရှိနေတယ်လို့အမျိုးသားလွှတ်တော်ဒုတိယဥက္ကဋ္ဌဦးအေးတောင်ကစေဗန်ဒေးကိုပြောပါတယ်။ဒီဥပဒေကြမ်းနဲ့ပတ်သက်ပြီးအမျိုးသားလွှတ်တော်ဥပဒေကြမ်းကော်မတီကစစ်စစ်ဆောင်ရွက်မှုတွေကိုစတင်ပြုလုပ်နေပြီဖြစ်တယ်လို့ဥပဒေကြမ်းကော်မတီဥက္ကဋ္ဌဦးစောမင်းကပြောပါတယ်။အများဆုံးတော့လုပ်ပါပါ။အများဆုံးတော့လုပ်ပါ။အများဆုံးလည်းလုပ်မယ်။မီဒီယာတွေကလည်းအများဆုံးလို့ထင်တဲ့ဆရာတိတယ်။ပြည်သူတွေကလည်းအများဆုံးလို့ထင်တဲ့ဆရာတိတယ်ဆိုတော့လည်းကလေးနဲ့ထားတယ်။နော်။အဲ့ကကိုနဲ့ကလည်းအများဆုံးပြီးချင်ပါတယ်။စူးစမ်းပြီးပါမယ်။ဟုတ်ပြီ။တော့စမယ်ဆိုတော့တည်ရမှာပါ။ဒီအကြပ်တွေမှစမယ်။ဒီပါတယ်မှာဆက်ပါလား။ဆက်သွယ်ရေးနဲ့ပို့ဆောင်ရေးဝန်ကြီးဌာနကပြင်ဆင်ပေးပို့လာတဲ့မူကြမ်းမှာပုံမှန်66ကားကြီးနဲ့တရားစွဲဆိုခံရပါကအာမခံပေးနိုင်ရေးကိုရေးဆွဲထားတယ်လို့ကိုယ်စားလှယ်တွေစီဖြန့်ဝေထားတဲ့ဥပဒေကြမ်းမှာဖော်ပြထားတာကိုတွေ့ရပါတယ်။ဒါအပြင်ဘယ်တရားရုံးကမှပုံမှန်66ပုံမှန်ခွဲကားကြီးပါဆက်သွယ်ရေးကွန်ရက်တစ်ခုခုကိုအသုံးပြုပြီးပုဂ္ဂိုလ်တဦးကိုအသေးအဖြတ်ချင်းပြုတယ်ဆိုတာကိုသက်ဆိုင်ရာနေနာသူကိုယ်တိုင်တိုင်နှံ့ချက်အရမဟုတ်လင်အရေးယူဆောင်ရွက်ခြင်းမပြုရလို့ပြင်ဆင်ရေးဆွဲထားတာကိုလည်းတွေ့ရပါတယ်။